ဟိုဒီကတော့တို့ advertising ဆိုတဲ့ကြော်ညာကိုလေ့လာကြည့်အောင်နော်တို့ကြော်ညာလေးကိုနေ့စဉ်နေ့များမြင်တွေ့နေရတယ်ဒါကြတဲ့ကိုကတော့လမ်းလျှောက်နေတာအာစအဲလက်ထဲမှာကြော်ညာကန်းခံရတာမျိုးပေါ့နော်ရှုံးမောတွေသွားရင်ကြော်ညာဆော်ရက်တွေလက်ကန်းစားသွားတဲ့ဝေးရတာမျိုးအဲမှာကွန်မစီအစ်စ်တွေအမီးတွေစားရတာမျိုးပေါ့နော်အဲ့လိုမျိုးကြော်ညာတွေအများကြီးရှိတယ်โอเคအဲ့လိုကြော်ညာတွေဆိုတာကသူတို့ပေးခြင်းတဲ့ message ကိုထက်ကတလဲလေးနဲ့ကိုယ်စီရအောင်စွမ်းဆောင်တော့ဥမာ TV 2နာရီလောက်ထိုင်ကြည့်လိုက်မယ်ဆိုရင်ကြော်ညာတစ်ခုကို3-4ချိန်လောက်ကြည့်ရတာမျိုးဖြစ်နေမှာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီကြော်ညာတွေကိုမကြခဏမြင်တွေ့နေရတယ်အဲ့တော့ကြော်ညာတွေကိုခွဲလိုက်မယ်ဆိုရင်ကြော်ညာတွေဘယ်လိုမျိုးလောက်ရှိတော့ပေါ့နော်အဲ့တော့ပထမဆုံးဘာလို့မြင်နိုင်လဲဆိုတော့ comparative advertising ဆိုတော့တွေ့ရတယ် comparative ဆိုတဲ့အတိုင်းပဲသူကနှိုင်းရှင်တာပေါ့နော်ဥမာမမတော်နေတို့ဘာကင်းလို့ဆိုရင်အဲ့လိုမျိုးလုပ်တယ်တခြားပစ္စည်းတွေထက်ပေါ့နော်သူတို့ရဲ့ပစ္စည်းတွေကအဲတခြားအရင်းနဲ့ဘလို့ကွာခြားမှုရှိတယ်ဆိုတာကိုမြင်သာသိတာအောင်ဖော်ပြပြီးတော့ကြော်ညာတာမျိုးပေါ့နော်။မာပစီရဲ့ challenge ဆိုရင်ဒါဒီဝင်ရောက်ရှင်ရိုင်းမဲ့သူတွေရှိမှာပစီအဝါပေါ့ချွေတွေချပြထားတယ်တစ်ခုတော့လိုက်တယ်ဘာရတာထွက်တော့နောက်တစ်ခုတော့လိုက်တယ်ဘာရတာထွက်တော့ပေါ့နော်အဲ့လိုမျိုးဟိုဘသူကြီးရဲ့ရတာတွေကိုပြောပြပေးရတယ်ပေါ့အဲ့လိုမျိုးနဲ့ကြော်ညာကြရပါဘောเนาะအဲ့ဒါကိုကျွန်တော်တို့ကတခြားဟိုသွားလိုက်စီကြော်ညာတွေဆိုလဲအဲ့လိုမျိုးတွေ့ရတယ်အမေသွားလိုက်စီကြော်ညာတွေချက်မှာကိုသွားလိုက်စီကသူတို့ကကောင်းနေဆိုတာကိုသူတို့ brand ကြီးတော့သွားထည့်လို့မရဘူးပေါ့เนาะ TV ကြော်ညာတွေမှာထည့်လို့မရဘူးပဲသွားလိုက်စီလောက်ပဲထည့်လို့ရတာပေါ့ဘောရင်တခြား brand တွေကိုသွားပြီးတော့စော်ကားကြမယ်ဥပဒေအရရှင်းရမှာတော်များတယ်ပေါ့เนาะနောက်တစ်ခုကတော့ reminder advertising ပေါ့ reminder ဆိုတဲ့အတိုင်းပဲသူကဒီ3ပေးတာပေါ့เนาะ3ပေးတာပေါ့3ပေးတဲ့ပုံစံလေးဥပမာကျွန်တော်တို့ဒီ credit company တွေပေါ့နော်ဟာ American Express ဆိုရင်သူကဘယ်လိုကြော်ညာလို့ဆိုလဲဒီကံပါမယ့်အင်ဂျင်မထွက်နဲ့အဲ့လိုကြော်ညာတာပေါ့နော် visa ကြတော့ခင်ဗျားသွားတဲ့ရတဲ့နေရာတိုင်းမှာဒီကက်ကိုသုံးလို့ရတယ်အဲ့လိုမျိုးလေးတွေဟာဖြစ်တယ်နောက် Coca-Cola စင် Coca-Cola ကြော်ညာရေးဆိုကြည့်လို့ရတယ်ဟောတဲ့ဆိုရင်အာနေပူပြင်းနေတဲ့နေရာမှာဒီချိုရည်လိုတောက်လိုက်ရင်လမ်းဆန်းပြီးတော့လူတွေကပျော်ရွှင်သွားတဲ့ပုံစံမျိုးပေါ့နော် Coca-Cola ကြော်ညာလေးကိုကြည့်လိုက်ရင်လူတွေကပြုံးပျော်ရွှင်နေတဲ့ပုံစံမျိုးအဲ့လို message မျိုးပေးတဲ့ပုံစံလေးတွေလောက်ထားတာပေါ့เนาะဥပမာတော့ institutional advertising တစ်ခုอ่ะပေါ့เนาะအဲဒီမှာ institutional advertising institutional advertising ဆိုတာကတော့သူကဟိုထုတ်ကုန်တည်တံ့မှုပဲနေသူကဘာတွေဖြစ်မလို့ဆိုတော့ဒီအဖွဲ့အစည်းတို့เนาะစူအာအေဂျင်စီတို့တစ်ခုကဒီ concept သဘောတရားတစ်ခုတို့เนาะနိုင်ငံရေးဒေသနာတစ်ခုပေါ့ဒေသနာတစ်ခုခုအဲ့ဒါကိုသူက promotion လုပ်တာဟဲ့เนาะအမရှင်လို့ဥပမာအမေရိကန်စစ်တပ်ရဲ့စစ်သားစုဆောင်တဲ့ဟာဆိုရင်ကြော်ညာဆိုရင်မင်းလုံနိုင်တယ်များအကုန်လုံးပါ။စစ်သားဆိုတာတော်များပညာဆုံးတက်ရတာဟုတ်။အဲလိုမျိုးလေတွေကသူ့ရဲ့ institute တစ်ခုပေါ့နော်။လူ့ဖွဲ့စည်းတစ်ခုကိုကြော်ညာတဲ့ပုံစံမျိုးပေါ့။ဒါကကြတော့ကော်မတီတစ်ခုအနေနဲ့တည်ထောင်ကြော်ညာမဟုတ်တော့ဘဲနဲ့ industrial advertising တစ်ခုဖြစ်သွားတာပေါ့နော်။ industrial တစ်ခုဖြစ်သွားတာ။အဲဥပမာတော်တို့ဒီအမေရိကန်노ဖွဲ့ဆီရလုတ်တဲ့노တော့ပါဆိုတဲ့ကမ်ပိန်းလိုမျိုးနောက်တစ်ခုကဒီ노ရပစ္စည်းအဖွဲ့ရနေပြီးတော့ဒိန်ငယ်တစ်ခုအတွက်လွန်စလိုက်ပါတယ်အဲ့လိုမျိုးကြော်ညာရည်လိုမျိုးပေါ့နော်ဒီဒိန်ငယ်ရေမဟုတ်ဘူးဒိန်ငယ်တောက်တင်တဲ့အကြောင်းနောက်နှစ်တောက်တင်တဲ့အကြောင်းပေါ့နော်အဲ့ဒါကျွန်တော်တို့ဒီကျွန်တော်တို့ညီမနိုင်ငံမှာဆိုရင်ចောင်းဖွင့်ရာသီတွေမှာဆိုရင်အဲ့လိုမျိုးအဘာတိုင်းစင်းလေးတွေတွေ့ရတယ်ဥပမာစာအုပ်တွေကိုကြော်ညာလိုက်တယ်စာအုပ်ကြော်ညာတဲ့သူတယောက်ကစာအုပ်ကြော်ညာလိုက်ပြန်တယ်စာအုပ်တခြားထုတ်တဲ့သူကသူ့ပစ္စည်းကိုရောင်းနေရတယ်သူကမကြော်ညာဘဲနဲ့ရောင်းနေရတာဘာလို့ဆိုတော့သူ့ရဲ့ပစ္စည်းတစ်ခုက trend ထဲကိုရောက်သွားတာရည်စည်းကြောင်းထဲရောက်သွားတာဗောနော်ចောင်းဖွင့်ချိန်မှာအဲ့လိုပဲဒိုင်ယာကြီးတုတ်ဒိုင်ယာကြီးစာအုပ်ထုတ်ပြီးကြော်ညာတဲ့သူတယောက်ကကြော်ညာလိုက်တယ်အဲ့မှာလူကဘာဖြစ်သုံးဆိုတော့အော်ငါဒိုင်ယာကြီးဝယ်အောင်ပါပဲနှစ်ခုနေပြီပဲဒိုင်ယာကြီးဝယ်အောင်ပါပဲဆိုတော့အတွေးတစ်ခုရောက်သွားတယ်အဲ့ဒါသိတော့ဝယ်ကြမဝယ်လိမ့်မယ်သူဒိုင်ယာကြီးတမျိုးမျိုးတော့ဝယ်ရလိမ့်မယ်အော်နော်ကြောင်းဝင်ရသည်မှာစဉ်အဲစာရိတ်ကြီးကဘောပင်နေတို့ကြောင်းကဝယ်စားလို့တို့သူကဒီ brand နဲ့ကြော်ညာရယ်ဆိုရင်မဲ့ကြော်ညာတဲ့သူကတော့ပူရောင်းရတာဗောနော်အော်တော့ကြော်ညာတဲ့ချက်မှာသူ့ကြော်ညာကိုတော်များတွေ့ရတဲ့ brand ချင်းရှင်သူ့ brand ကိုရရင်ရလိမ့်မယ်ဒါပေမဲ့တခြား brand တွေကရောင်းနေရတဲ့ပုံစံအဲ့လိုဟာမျိုးကြတော့သူကဘာဖြစ်လဲ industry advertising လို့ဖြစ်သွားပြီသူတို့ရဲ့ industry တစ်ခုလုံးကိုကြော်ညာလိုက်တဲ့ဟာဗောနော်ကြော်ညာလိုက်တဲ့အဲ့တော့ advertising မှာဆိုခြေခံမျိုးဒီလေးမျိုးရှိပါတယ်အဲ comparative advertising reminder advertising institutional advertising industry advertising okay